ဒီနေ့တင်ဆက်ပေးချင်တဲ့အကြောင်းအရာကတော့ရှမ်တိုင်းရင်သားလက်နက်ကင်တပ်ဖွဲ့အကြောင်းဖြစ်ပါတယ်။အားလုံးသိကြပြီးသားဖြစ်တဲ့ ပေါ်ထွက်ခဲ့ပါတယ်။ဖန်ကိုရငါစစ်ခုနှစ်မှာရှမ်းပြည်နယ်မှာရှိတဲ့နှစ်ရာနဲ့ချီပြီးအုပ်ချုပ်ခဲ့တဲ့ရှမ်းစောဖွားတွေကအာနာစုနဲ့နှစ်လည်းဖြစ်ပါတယ်။အဲ့တော့ရှမ်းတိုင်းရင်သားလက်နက်ကန်ပုံကံမှုကိုဒီရှမ်းစောဖွားတွေလည်းကိုကြီးထောက်ပံ့ပေးခဲ့ပါတယ်။လက်နက်ပုံကံမှုမှာလည်းဒီစောဖွားအနယ်တွေလည်းပူးပေါင်းပါဝင်ခဲ့ပါတယ်။ဒါတွေပြင်နှစ်ရာချီနဲ့ရှမ်းစောဖွား
ကင်တွယ်နိုင်ခြင်းမရှိတဲ့အတွက်ကြောင့်လေယာဉ်နယ်ဖြစ်နေခဲ့ပါတယ်ဒီကျစ်လက်ဒေသတွေမှာရှန်လက်နဲ့ကင်တပ်ဖွဲ့တွေရဲ့ရေခမ်းမြေခမ်းဖြစ်ခဲ့ပါတယ်ရှန်လက်ရှိမိုင်းတုံမှာအခြေပြုခဲ့တဲ့ရှန်လက်နဲ့ကင်ပုံကံမှုဟာဂျိုင်းတုံမိုင်းရန်မိုင်းပင်းဆိုတဲ့နေရာတွေအထိပြန့်နှံ့လာခဲ့တဲ့ပြင်ဒီတန်လွန်မြစ်ရဲ့အနောက်ချမ်းထိပ်ကိုဒီရှမ်းတောင်ရှမ်းမြောက်မှာလည်းဒီပြန့်နှံ့လာခဲ့ပါတယ်သို့တော့မတူတဲ့အမြင်သဘောထားကွဲလွဲမှုကြောင့်ဒီ1969မှာဒီနွန်ဆင်းဟန်အပြင်ခွန်ကြားနုကျောက်စလင်းကျောက်စစ်ထင်တို့ဦးဆောင်တဲ့ SSIA ဆိုပြီးတော့ရှမ်းပြည်လွတ်လပ်ရေးတပ်မတော်ကျောင်းငါခမ်းဦးစီးတဲ့ SNA ဆိုပြီးတော့ရှမ်းအမျိုးသားတပ်မတော်ကျောက်ကွန်ဟိတ်လို့ခေါ်တဲ့မိုဟိန်ဦးစီးတဲ့ SUNF ဆိုပြီးတော့ဒီရှမ်းနေရှင်နယ်ယူနိုက်တက်ဖောင်စသဖြင့်အဖွဲ့သုံးဖွဲ့ထပ်မံပေါ်ပေါက်ခဲ့ပါတယ်အဲ့တော့ရှမ်းတိုင်းရင်းသားလက်နက်ကန်တွေကအခုကရက်မှနှစ်ဖွဲ့ဖြစ်တာမဟုတ်ပဲဒီအရင်ကရက်ကအဖွဲ့အကွဲကွဲတွေရှိခဲ့တဲ့အမိုင်းတွေရှိခဲ့ပါတယ်1964ခုနှစ်ဧပြီလ24ရက်နေ့မှာမဟာဒေဝီကိုဒီနယကထားပြီးတော့ဒီရှမ်းလက်နက်ကန်တွေစုစည်းတဲ့အခါမှာ SSAရှမ်းစတိတ်အာမေဆိုတော့ရှမ်းပြည်တပ်မတော်ကိုပြန်ပြီးဖိုက်စီခဲ့ပါတယ် SSIA SNUM နွန်စီဟန်တို့လည်းပူးပေါင်းပါဝင်ခဲ့ပါတယ်1964ခုနှစ်ဇန်နဝါရီလမှာမိုဟိန်ခေါ်တဲ့ SSA မှပြန်လည်ခွိုက်ထွက်ပြီးတော့ SURA စူရဆိုပြီးတော့ Chance United Revolutionary Army ဆိုပြီးတော့ရက်တည်သွားခဲ့ပါတယ်အဲ့တော့စူရဆိုတဲ့ SURA ဌာနချုပ်ကိုထိုင်းနယ်ဆက်မှာအခြေပြုပြီးတော့ကျန်တဲ့ SSA အင်အားစုတွေကဒီနိုင်ငံရေးဘက်မှာဥဆောင်နိုင်ဖို့အတွက်ဒီ1983အောက်တိုဘာ16ရက်နေ့မှာကျေးတီမိုင်းစံဒေတာမှာ SSPP ရှမ်းစတိတ်ပရိုဂရက်ပါတီရှမ်းပြည်တူတက်ရေးပါတီဆိုပြီးတော့ဖွဲ့စည်းခဲ့ပါတယ်အဲ့တော့အခုနေရာမှာဝမ်ဟိုင်းလိုအများသိကြတဲ့ SSPP ရဲ့ဌာနချုပ်ဖြစ်ပါတယ်အဲ့တော့ SSPP ဥက္ကဋ္ဌအဖြစ်ခွန်ကြားနှုတ်နဲ့အထွေထွေအတွင်းရေးမှုအဖြစ်ကျောက်စီဝိုင်းတို့ကတာဝန်ယူပြီးတော့ထိုင်းနယ်ဆက်မှာအခြေပြုခဲ့ပါတယ်ဒီဥက္ကဋ္ဌခွန်အောင်ပေါင်းတွဲဖက်အထွေထွေအတွင်းရေးမှုကျောက်စီထင်းစီဦးစီချုပ်ဆိုင်လောင်းအောင်တို့ကဒီရှမ်းမြောက်မှာအခြေပြုခဲ့ပါတယ်မြောက်ပိုင်းမှာရှိတဲ့ SSPP ရဲ့အင်အားစုကဒီ1983မှာအရှေ့အမြောက်ဗမာပြည်ကွန်မြူနစ်ပါတီ CPP နဲ့ပူးပေါင်းလိုက်တဲ့အခါမှာတပ်ပေါင်းစုတွေကခွဲပြီးတော့ CPP ထံမှလက်နက်အကူအညီရယူခဲ့ပါတယ်CPP နဲ့ပူးပေါင်းတဲ့အတွက်ကြောင့် SSPP မြောက်ပိုင်းမှာရှိတဲ့အဖွဲ့နဲ့ဒီထိုင်းနယ်ဆက်မှာရှိတဲ့အဖွဲ့တွေကဒီသဘောထားကွဲလွဲခဲ့ပါတယ်။အဲ့တော့ရှမ်းပြည်တောင်ပိုင်းမှာရှိတဲ့ SSA တပ်ဖွဲ့တွေကလည်း1984ခုနှစ်မှာမိုဟိန်အဖွဲ့နဲ့ပူးပေါင်းသွားခဲ့ပါတယ်။အဲ့တော့မြောက်ပိုင်းမှာရှိတဲ့ SSPP အဖွဲ့တွေကတော့ CPP ပြိုကွဲတဲ့နောက်မှာ1989အထိ CPP နဲ့တပ်ပေါင်းစုဖွဲ့စည်းခဲ့ကြပါတယ်။အဲ့တော့1989ခုနှစ်မှာဒီ CPP ပြုတ်ကွဲတဲ့နောက်မှာကိုကန်ဝတ်အဖွဲ့တွေကနဝတနဲ့အစိုးရအပြစ်ကိုက်ရစရဲငင်းချင်းရယူခဲ့ကြပါတယ်။1989ခုနှစ်စက်တင်ဘာလ24ရက်မှာကြတော့ဒုခတာကျောက်စီတင်ဦးစီးတဲ့ SSPP ကဒီနဝတအစိုးရနဲ့အပြစ်ကိုက်ရစရဲငင်းချင်းရယူခဲ့ပါတယ်။အဲ့တော့နဝတအစိုးရကဒီ SSPP ထိန်းချုပ်တဲ့နေမြေတွေကိုရှမ်းပြည်နယ်အထူးဒေသအုံအဖြစ်သတ်မှတ်ပေးလိုက်ပါတယ်။အဲ့တော့အဓိကတွေကတော့ရှမ်းပြည်မြောက်ပိုင်းမှာဖြစ်တယ်။1989ခုနှစ်မှာဒီ2009ထိကာလက SSPP အတွက်တော့ငြိမ်းချမ်းတဲ့ကာလဖြစ်ခဲ့ပါတယ်။အဲ2005ခုနှစ်မှာဒီ SSPP နိုင်ရကဖြစ်တဲ့ကျောက်စစ်ထင်းကိုဒီရှမ်းပြည်ညင်ညင်းရေးလှုပ်ရှားမှုကိုဦးဆောင်တဲ့အတွက်နဖအစိုးရကနှစ်တရာခန့်ထောင်ဒဏ်ချမှတ်ခဲ့ပါတယ်။
2009年2月2日，那趟高空的马那帕索亚加的阿查普内都SSPP过来，比如是一批阿顿古片，我偏避开吧的。阿在马SSPP也奥克塔撇的，叫来忙，他们哈东不呢？阿里他们哈东个，新疆提波阿尼马，比如是撇到开吧的。那天偏SSPP也多奥克塔叫开帕，他们哈困不呢？咖喱可隆阿西贝，但农民尼马，比如是撇到开吧的。 大家，SSPP也他们哈东呢，他们哈困个，哪怕所有奥马，比如是一片的要到开的塑料皮巴的。而SSPP、SSA、COC、招牌牌呢，他们哈这个的，比如是一片阿顿古片木个，两木看板呢，的万海，满洲、闽南尼嘛，不好标标到的SSPP一片，是来也离开吧的。而一个啥味道，哪怕所有个嘞SSPP、SS。 一个变味了，直接变，大部分皮包开吧的。而SSPP的嘞，新疆的咖喱，比如是快大笔的，通过也是个老板嘛，因阿难送皮包开的，得破皮开吧的。而招办吧，乌西的SSPP、SSA、亚苏格勒、满洲、满叶、绝对、满南的大嘛，因阿变来受伤也离开家吧的。而阿苏亚等呢，变来打开因呢，因阿至少开家吧的。 那趟生日困难嘛，我等于是说呀，那别开一些也变来也差不多，都被买那趟生啊，十超困难嘛的，所以啊，打电话的大部分变来变成开吧的。那些刚上木，那趟我困难嘛，阿潘看下的SSPP、SSA那一个就是听啊，的那趟生日看嘛，六年前的困难，通通比如SSPP嘛，变来要许开吧的。 那从亚细他的SSPP也刚上目的高头的那一个叫谁听？奥克塔叫办法，杜奥克塔叫开坦，皮皮多的COC叫高头的杜波超级叫开门皮巴的。那拉些一年嘛，台湾一处阿彪来西南边头的SSPP、SSA也他那叫高头万行嘛不好标吧的。 SSPP、SSA也听众那边哈，万海个不好标标的，满洲、满叶、丹阳、满南、基地、拉萨、地邦，就买某某地的嘛，偏接楼下那条个对呀吧的。而到身边苗班个阿弟个接标标的，但路面也阿老长，第UWSA呢，你给的，你说的嘞，是他吧的。 SSPP也得破偏快木个罗的，SSPP他那做万海嘛，的他那做龙泉也对，的大烟大烟的，出大烟大烟，阿样东烟破西他吧的。假如一边，他妈东库呢破西他比多，听众呢咪咪阿多嘛偏快他吧的。叔叔帮他妈辛苦把玩的，他妈东库呢再开一大烟叔叔帮李世康破西他吧的。这边，庙内来欧秋叶呢，庙内得破他西比多。 都都听出呀，那面一段嘛，俺还是没听不到嘞，怎么查的对呀吧嘞？大概一样啊，边，这到欧洲也边啊也，加嘛也，啥的脑袋把一样的呢，不帮没算到，这当家呢，当那场文件看，什么路看嘛呀吧嘞？再看啊，边个罗，都罗也得破的个，人呢得心他那嘛嘞，本来也，本来也个罗的，这到顿啊困觉看不嘛，这表皮罗，本来也一样啊，当天进好多白买。 第对也得破的个，六百能算对呀吧嘞？得帮助那些嘛，苗班嘛还没困难破的嘛，不帮把文笔多，有的不如SB，有的不如SA呢，一年的十三也写的一篇，难免进来提三年吧嘞。而到RCSS呢，事业不提不卡，写的多一张，SSPP个，TNLA呢，不帮笔多，RCSS个，招买合算的带头的那个对呀吧嘞？RCSS呢，SSPP也事业不提不卡个，对上水内一撇下，就算开笔没，也过钱的，没后面那得吧？另外的东南亚个呗，RCSS个，SSPP也六级的个，六张带开不，就算你把来了，SSPP的人他那个说他吧嘞？撇新个到SSPP也六级可以是嘛？RCSS得破的个，帮那些困难老公个，得新他笔多，的带开开吧嘞？都别买SSPP也六级个没提开呗，SSPP也写到的个提开这篇，搞的吧，别是开呀的了，对呀吧
the main online pick order, the Nyan Chan Yen Sun Wei Bai Ma,
တက်ရောက်ခဲ့ပါတယ်အဲ့တော့ပြပဆက်ဆံရေးမြောက်ပိုင်းမဟာမိတ်အဖွဲ့ဝင်ဖြစ်တဲ့အလျောက်ဒီတရုတ်နဲ့ရင်းနှီးတဲ့ဆက်ဆံရေးရှိထားပါတယ်ဒါပေမဲ့ SSPP တပ်ဖွဲ့တွေကတရုတ်နယ်ဆက်မှာတပ်ဖြန့်ခွဲထားနေရယူဂျင်းထဲဒီပျောက်ကြားရေးစစ်စင်ရေးကိုပဲအသုံးပြုတာများပါတယ်နိုင်ငံရေးစီရင်နိုင်ငံရေးအရာဖက်ဒရယ်မူပေါ်မှာအခြေခံထားပါတယ်နိုင်ငံရေးဆွေးနွေးပွဲတွေကိုကြေပြန့်စွာမကျင်းပနိုင်တဲ့အတွက် SSPP ရဲ့ဖက်ဒရယ်မူကတော့အသေးစိတ်မတိရသေးပါဘူးဖက်ဒရယ်နဲ့ပတ်သက်ပြီးတော့ရှမ်းမူမှာရှိပင်းတဲ့မူပေါ်မှာအခြေခံထားပါဗျာအဲ့တော့စီရဲနဲ့ပတ်သက်ပြီးတော့ပျောက်ကြားစိတ်ကိုအားသာရတွေ့ရပါတယ်အဲ့တော့ SSPP ရဲ့နိုင်ငံရေးသဘောထားကတော့တိုးတိုးတိတ်တိတ်ထားရှိတာကိုတွေ့ရပါတယ်အဲ့တော့ကျွန်တော်တို့ဒီနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာကတော့ SSPP တပ်ဖွဲ့အကြောင်းဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်တို့ရဲ့တင်ဆက်မှုကိုကြိုက်နေတတ်တယ်ဆိုရင်တော့ like နဲ့ subscribe အားပေးဖို့တောင်းဆိုချင်ပါတယ်အားလုံးပဲကိုစိတ်နှပြကျမ်းမာရှင်လန်းချမ်းသာကြပါစေလို့ဆုမွန်ကောင်းတောင်းလိုက်ပါတယ်ခင်ဗျာ